ရုရှားကျူးကျော်စစ်တမ်းခံနေရတဲ့ယူကရိန်းပြန်လည်တိစောက်ရေးကမ္ဘာတစ်ပတ်လုံးကစမ်းသစ်တီထွင်တဲ့နိလန့်တွေနဲ့ကြိုးစားနေကြပါတယ်ပျက်စီးသွားတဲ့ယူကရိန်းအဆောက်အုံတွေနဲ့အတိတ်ကရှိခဲ့တဲ့မြင်ကွင်းတွေကိုအမှတ်ရစေဖို့ကုမ္ပဏီတစ်ခုကရုပ်ပုံအပိုင်းစာတွေကိုဆက်ပြီးကစားရတဲ့ရုပ်ပုံဆက်ညံဆန်းဂျစ်ဆော့ဘက်ဆယ်ရီပြုလုပ်ရောင်းချပေးနေတာပါမာရီယာဖရူးစ်ပေးပို့ထားတဲ့သတင်းလွှာကိုမမသစင်အောင်ကအပြည့်စုံပြပြပါလိမ့်မယ်ရှင်ရုပ်ပုံပိုင်းစာလေးတွေကိုတစ်ခုချင်းဆက်လိုက်ရင်ယူကရိန်းသမိုင်းဝင်အဆောက်အုံတွေနဲ့ယဉ်ကျေးမှုအထိမ့်မှန်အဆောက်အုံတွေတစတစရုပ်လုံးပေါ်လာပါတယ်ယူကရိန်းပါဇယ်စ်ကုမ္ပဏီကဒါတွေကိုပြုလုပ်ရောင်းချတာပါဒီကရတဲ့အမျက်စွန်အလုံးကိုယူကရိန်းပြန်လည်တည်ဆောက်ရေးဖောင်ဒေးရှင်းတွေကိုလှူဒါန်းနေလို့ကုမ္ပဏီတည်ထောင်သူယာနာဇာဘာကပြောပါတယ်ဒီပစ္စည်းတွေကိုယူကရိန်းမှာလုပ်ပြီးတော့အများစုကိုမြောက်အမေရိကကိုပို့ပါတယ်ဒါကအယုတ်ဆက်တာဆိုရတဲ့ယူကရိန်းမှာဖြစ်နေတဲ့ကိစ္စတွေအထိမ့်မှတ်တွေဖြက်စီးခံနေရတာကိုကမ္ဘာကသိအောင်ချပြတဲ့ဆက်သွယ်ရေးနည်းလမ်းတစ်ခုလည်းဖြစ်ပါတယ်ဒီကုမ္ပဏီကထုတ်တဲ့ရုပ်ဆက်ပုံတွေထဲမှာ AN225 Maria လေးရင် Mario ပိုပြဇက်ယုံ Kharkiv တက္ကသိုလ်နဲ့ Kiev TV Tower တို့လိုအထင်ကြီးရတဲ့အထိမ်းအမှတ်အဆောက်အုံတွေပါဝင်ပါတယ်။ရုပ်ဆက်ပစ္စည်းတစ်စုံကို $25 လောက်နဲ့ရောင်းချပေးပါတယ်။ကုမ္ပဏီကအခုထိရုပ်ပုံဆက်ပစ္စည်းအစုံ1000ကျော်ရောင်းချပြီးဖြစ်တယ်လို့နောက်ထပ်အစုံ1000ကျော်ကိုလည်းထုတ်လုပ်နေပါတယ်။ကျမတို့ရဲ့ဒီအယုတ်ဆက်ပစ္စည်းတွေကိုရုရှားနဲ့ဘယ်လာရုစ်ကလွှဲရင်တကဘာလုံးမှာရနိုင်ပါတယ်ယူကရိန်းစစ်တပ်မှာစေတနာဝန်ထမ်းတာဝန်ထမ်းနေတဲ့အမေရိကန်လူမျိုးအလက်စ်ဒရူကီရဲ့မိခင်ပာနီဒရူကီကဒီအယုတ်ဆက်ဂျစ်ဆော့ပါဇယ်တွေကိုပုံမှန်ဝယ်ယူနေတဲ့သူပါစစ်ပွဲအတွင်းအလက်စ်ဒရူကီကရုရှားရီဖန်စီခေါ်ဆောင်တာကိုခံခဲ့ရပြီးတော့စက်တမ်ဘာလတုန်းကအကျဉ်းသားဖလှယ်တဲ့အစီအစဉ်နဲ့ပြန်လွတ်လာပြီးသူကအမေရိကန်ကိုပြန်လာခဲ့ပါတယ်သူရဲ့မိခင်ပနီဒရူကီကအမေရိကန်တွေကြားစစ်ပွဲတွေအကြောင်းသတင်းဖြန့်ဝေပေးပြီးတော့ယူကရိန်းကိုကူညီဖို့တက်နိုင်သမျှလုပ်ပေးနေတယ်လို့ပြောပါတယ်။ကျွန်မကဒီရုပ်ပုံဆက်တဲ့ပစ္စည်းတွေကိုဇက်တိုက်ဝယ်နေတာပါ။ရုပ်ပုံတွေကလှတယ်ဒီလိုမျိုးလှပတဲ့အဆောက်အုံပုံတွေကိုကြည့်ပြီးတော့အခုအနေအထားကိုမြင်ရတာစိတ်ထဲမှာကြေကွဲရပါတယ်။တူကီကသူ့တငယ်ချင်းတွေကိုလည်းယူကရိန်းအတွက်ကူညီဖို့တိုက်တွန်းပါတယ် There was an enormous tornado that came through လွန်ခဲ့တဲ့7နှစ်လောက်ကကျမတို့မြို့မှာလေဆင်နှမောင်းတိုက်သွားပူးခဲ့တာကိုအခုထိတောင်မှပြန်ပြီးတော့ထူထောင်ဖို့ကြိုးစားနေရတော့မှာပဲယူကရိန်းကိုပြန်လည်ထူထောင်ရေးဆိုရင်ဘလောက်ခက်ခဲလိုက်မလဲဆိုတာကျမတွေးတောင်မတွေးရပါဘူးဇဘာကတော့သူ့ကုမ္ပဏီကိုအောင်မြင်တဲ့ယူကရိန်းအမှတ်တစိတစ်ခုဖြစ်လာဖို့မျှော်လင့်နေပါတယ်ဆက်ပြီးတော့လည်းယူကရိန်းအနုပညာလက်ရာတွေနဲ့အလှပရှုခင်းတွေကိုရုပ်ပုံဆက်ဂျစ်ဆော့ပါဇယ်တွေပြုလုပ်ပြီးတော့ရောင်းချသွားဖို့စီစဉ်နေပါတယ်ရှင်